ားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တည်းအောင်လည်းမင်္ဂလာပါ Sporting Lisbon ဆိုတာကအမှန်တိုင်းပြောရင်တော့ Manchester United အသင်းကိုအမြဲတမ်းအကျိုးပြုတဲ့အသင်းတစ်သင်းလို့ပြောလို့ရတယ် United က Sporting ရဲ့နီးပြား Ruben Amorim ကိုခေါ်လိုက်ပြီ Amorim ကိုသူတို့ခေါ်တော့ဆိုဘယ်လောက်ထိဆိုဆို Amorim ကသူပွဲပြီးမှ Interview မှာသူပြောတယ်ဗျာဘာပြောလဲဆိုတော့ Now or Never ပဲသူက Manchester United ကိုတရားသီးစောင့်ပေးပါယာတီကုန်တီသူ့ကိုစောင့်ပေးပါယာတီကုန်ကြမှာသူManchester United ကိုသူလာခဲ့မယ်လို့သူပြောတယ် Manchester United က sorry ပဲ now or never ပဲ option ပဲပေးလိုက်တယ်နောက်ဆုံးမှာ Ruben Amorim ဟာ Sporting နဲ့လိပြိုင်ပွဲ10ပွဲကံပြီးသွားပြီရမှတ်30ရတဲ့ပွဲတိုင်းနိုင်တယ်အခု Sporting နဲ့နောက်ထပ်လိတပွဲကံမယ် Champions League Man City နဲ့နောက်ဆုံးကံမယ်အဲ့ဒါပြီးတာနဲ့ပြီးပြီဆိုတော့ Amorim ကအခု Manchester United ကိုပြောင်းမယ် Ruben Amorim ဆိုရင် Manchester United ကသူ့အတွက်ကိုသူ့ရဲ့ရောကြီးစာချုပ်ကြီးဘက်က10တန်းကျော်ပေးရတယ်သူတို့နီးပြအဖွဲ့ဝင်တွေပါတယ်ခေါ်တဲ့ခါမှာ total 12.6 တန်းလောက်သုံးရတယ်ဘာကြောင့်လဲဆိုတော့သူကရက်30 notice ရှိတယ်အဲ့ notice ကမတိုင်ခင်မှာ United ကလိုချင်တာအထူးသဖြင့် international break အပြီးမှာလိုချင်တာလိုချင်တဲ့အတွက်ကြောင့်နောက်ဆုံးမှာ Ruben Amorim ကို United က Euro 12.6 တန်းဆိုတော့ Sporting နဲ့ပတ်သက်လို့ Manchester United ကခက်ဆက်ဆက်မှာ Sporting Lisbon ကနေကစားမတွေခေါ်ခဲ့ကြတယ်အခုကတော့နီးပြပေါ့လေကစားမတွေအသီးသီးအခု Man United ရဲ့နီးပြအသစ်ဖြစ်တဲ့ Ruben Amorim ဆိုရင်အရင်ပေါ်တူဂီမာကစားခဲ့စဉ်တုန်းကလက်ရှိသူကိုက်တော်ခွင့်ရမယ် Junior Ivan ကိုသူတို့ရင်ဆိုင်ခဲ့ပွဲအဲတုန်းက Junior Ivan က Man United အတွက်ကစားပြီးတော့အနိုင်ကိုသွင်းပေးခဲ့ဘူးကြာဆိုတော့သူတို့နှစ်ယောက်တချို့ပြန်တွေ့မယ်အချိန်အဲ့နေရာမှာ Sporting ဟာ Man United အနေနဲ့ပတ်သက်လို့ရှိရင်ကစားမတွေကိုရောင်းချရမှာအများနဲ့ United ကအကျိုးမြတ်အများကြီးရှိခဲ့တယ်ဥပမာနံပါတ်1တိနေ Cristiano Ronaldo ပေါ့လေ Man United သမိုင်းတစ်လျှောက်အကောင်းဆုံးခေါ်ယူမှုလို့ပြောရမယ်သူပဲအိုက်ခစ်ခါကပေါင်12တန်းပေါ့လေ Euro ဆို16တန်းရှိတယ်အဲ့တုန်းက18နှစ်သားလေးတခြားတိတ်လေးကိုရောက်အောင်ခေါ်လိုက်တယ်ခေါ်ပြီးတော့ Bolton နဲ့ဘွယ်မှာ6လောက်ပြပြီးတော့အဲ့တော့ Man Unitedဖိုးစီနဲ့နိုင်သွားတယ်ပွဲကျွန်တော်မှတ်မိတယ်။စပိန်လေးက K လေးနဲ့ဒီချတိတ်လေးကျွန်တော်မှ7ပေးထားတယ်။ဒေးဗစ်ဘက်ခံထွက်သွားတဲ့အချိန်မှာ2003ခုနှစ်မှာဒီလာမလေးက Manchester United ရဲ့နောက်တစ်ချိန်သမိုင်းသစ်ကိုရေးထိုးခဲ့တယ်။ဒါပရီးမီးယားလိမှာဘာလွန်ဒေါ်ဆုပေါ်လေ Michael Owen အပြီးမှာနောက်ဆုံးမှာသူကနောက်ဆုံး record breaking မှာဒီ2021ကျမှာအခု Rodri ရသွားတာ။ Champions League ရတယ်သူရဲ့အဲ့2008ဒီ season က record breaking မှာရှိသမျှဆုတွေအကုန်ရတာ Puskas လည်းရတယ် Champions League လည်းရတယ် Top Goal ဆိုတာအကုန်ရတာအိုက်ကစားမက United တို့တန်တာနောက်တစ်ယောက်ကနာနီကို Euro 25.5 တန်းပေးရတယ်နာနီကလည်း Manchester United မှာ Ronaldo လောက်နီးပါးစွန့်ပြခဲ့တာ Cristiano Ronaldo နဲ့သူနဲ့တောင်းမနှစ်ဖက်တယောက်ကကျွန်နံပါတ်ခွန်တယောက်ကကျွန်နံပါတ်ဆက်ခွန်တကယ်ကောင်းတယ်နောက်ဆုံး Ronaldo ထွက်သွားသည့်တိုင်အောင်နာနီကတော်တော်လေးအကျိုးပြုခဲ့တယ်နာနီဟာ Man United ပြည်သက်တည်းရဲ့နှလုံးသားတစ်နေရာမှာအမြင့်ရှိနေတဲ့သူပဲအသင်းတို့ကပေးဆက်တယ်ကစားတယ်သူလည်း Manchester United မှာအများကြီးလှုပ်ဖြစ်ခဲ့တယ်တကယ်အားကိုးရတဲ့ကစားမတစ်ယောက်ဖြစ်ခဲ့တယ်နောက်တစ်ယောက်ကမာကော့စ်ရိုဟိုနောက်တန်းကစားမပေါ့လေဒီကစားမကိုပေါင်16တန်းအဲ့ခေတ်ကယူရိုကတိတ်မကွာတော့ယူရို16တန်းမရှိတကယ် solid ဖြစ်တဲ့ကစားမယူနိုက်တက်မှာလမ်းပြန်နေအောင်ကောင်းတဲ့ခံစင်မှုမျိုးမှာရီယိုဖာဒီနန်တို့လိုဒီလိုခံစင်မှုတော့မဟုတ်ဘူးရော့တန်းဖြစ်တဲ့အလုပ်ကိုကောင်းကောင်းလုပ်နိုင်တဲ့ဘဲတောင်းမှန်မှာစန်တဘက်မှာအားကိုးရတယ်မော်ရီညိုလက်ထက်မှာလည်းတော်တော်အားကိုးရတယ်ဒီမာကော့စ်ရိုကလည်းယူနိုက်တက်မှာ decent signing တစ်ခုဖြစ်ခဲ့တာမာကော့စ်ရိုဒီ decent signing တစ်ယောက်ဖြစ်ခဲ့တာအဲ့ပြီးတဲ့နောက်မှာ Bruno Fernandes တာဒီဘက်နောက်ပိုင်းနေ့ထဲမှာ Manchester United ရဲ့နောက်ဆုံးခါနေ့ရဲ့ signing player လို့တော့ပြောလို့ရဘယ်သူခေါ်ခေါ်အလုံးမဖြစ်တဲ့အချိန်မှာ United ကအဲ့ကစားမလဲတော်တော်အလုံးဖြစ်တယ် Bruno ဟာ Manchester United ကို COVID ကာလမှာရောက်လာတယ်တောက်လျှောက်ကိုတွင်လိုက်ဆောင်းရသည်မှာရောက်လာပြီးတော့တောက်လျှောက်ကိုတွင်နေအသေးတို့ကတကယ်ကောင်းတယ်အကောင့်ဘက်ကိုပဲဆောင်းအဲ့တော့မမယာ Sporting က Man United နဲ့ကြားမှာညှိနေတာညှိလို့မရအောင်အဲ့တော့နောက်ဆုံး Jorge Mendes ကိုလည်းဝင်စီးရောင်းနေတယ်နောက်ဆုံးအက်ဒွန်ပါဝင်65တန်းနဲ့တတ်သွားတကယ်တော့ तू က48လောက်46လောက်ရှိတာဒါပေမဲ့ तू ရဲ့အက်ဒွန်တွေပိုင်းမှာတော့65ဘာလို့ဆိုတော့ तू အက်ဒွန်တွေအကုန်ပေးရတယ် Manchester United နဲ့ကြားမှာ twin goal တွေရော phantom move တွေရောတချို့ supply အချို့ရော तू အားလုံးပေါင်းလိုက်တဲ့ခါမှာ United က तू အပြည့်ပေးရတယ်ဆိုတော့ Bruno Fernandes ကို Euro 65တန်း Nani ကို25တန်း Marcos Rojo ကို Euro 30 Cristiano Ronaldo ကိုပေါင်း12တန်း Euro 16တန်းနဲ့ Ruben Amorim ကို 12.6 တန်းဆိုတော့player တွေအားလုံးကတော့ United မှာတကယ်အကျိုးပြုခဲ့တဲ့ကစားမတွေကြီးပဲဆိုတော့ question က Amorim နီးပြအဖြစ်ခေါ်တဲ့အခါမှာ Amorim အကျိုးပြုနေတာနောက်တစ်ခုက United က Marcus Edwards ဆိုတဲ့တောင်ပံကစားမ Pedro ဆိုတဲ့တောင်ပံကစားမ Gonzalo Inacio ဆိုတဲ့ center back အပါဝင်တစ်ဖက်ကလည်းကို Victor Yokeres Yokeres ဆိုရင်မှန်တိုင်းပြော United ခေါ်တဲ့နဲ့တန်း60လောက်ပဲရှိတယ်80ပြားထန်ကုန်ကို Victor Yokeres ကို Sporting က80လောက်ရရင်ရောင်းပါဆိုတော့နောက်ထပ် Sporting ကဘယ်သူပြန်လာမလဲ Sporting ဟာ Man United ရဲ့အမြဲအကျိုးပြုတဲ့အတွက်Eric Dyer ဟာ IS ကခေါ်တဲ့ကစားမတွေနဲ့မတူညီတာက Sporting ကခက်အဆက်ဆက်မှာ United ကိုအကျိုးပြုခဲ့တဲ့အတွက်ဒီ Sporting Lisbon အသင်းကနေအခုနီးပြားကိုခေါ်ပြီးတဲ့အချိန်မှာနောက်ထပ်ဘယ်သူအကျိုးပြုနိုင်တဲ့ကစားမရောက်နိုင်မယ်အခုမှ Victor Yokeres ဆိုရင်မေးနေလီမှာ16ကိုတော့တွင်ထားတယ်သူဆိုရင် Chelsea ကိုထုတ်ပြီးတော့သူ့ကိုစားထုတ်လို့လည်းရတယ်နောက်တခြားတောင်းပန်နေခေါ်မလားဘယ်သူမြင်လဲ Manchester United ပေးတဲ့ဘယ်သူလာနိုင်မလို့ထင်လဲ Amorim နဲ့အတူ
ู้ซิสเตอร์มาอยู่ที่เกี่ยวกับว่ามันเอาสปอร์ติ้งยูไนเต็ดอันนี้จูบิวเดตติ้งสุดท้ายจะโน้ตีท่าไหมบาร์ลูสโรแต่ชาติที่เราจะมาพิโอเบียโอเคแต่ชาติที่เนี่ยรันดานี่มีอะไรดิสปอร์ติ้งจะมาพิโอเบียรันดูว่าในซาเลต้ากูเลชี่เฉิงที่บรูโน่ฟันเดอร์ซีซัสซ์จูบิเกเรตตัวเจ้าถ้าหากแมนเชสเตอร์ยูไนเต็ดตัวอากงสูงแชมป์ไปรูบินเอมรอนตัวไรท์ไซน์นี่พิมพ์นะเอมรอนก็กูเลชี่มาแมนยูไนเต็ดเนี่ยปัตตาลูมีนี่นะบอลีมาดูคอมเมนต์บ้างไหมตัวเราดูกระมาเลยกูสั่นนี่รูปิโอเลยแต่เมื่อช่วงที่มาเรียนมาพิโอชินอว์พี่ฮัตต์รู้นี่พี่ฮัตต์ทัดตัวเลยขามาไอ้พี่องเลยที่ตัวนั้นแมนเชสเตอร์ยูไนเต็ดไปสปอร์ติ้งลิสบอนก็ทำมาคอมเมนต์รู้ไลน์นี่นะเราง่ายเราเรียนทัวร์นี่แพทรูชิเม่มาร์เกสเอรูชิเม่ปีโรมาทรินกาวชิเม่ทรินกาวอ่ะยินวูฟมาก็สาเกบิปัสโซนาเนติโอยาวตัวนะปีโรคูเลชิมาโยเกเรชิเม่คุนจาลูอินาซิโอชิเม่ไอ้ง่ายกว่าแมนยูไนเต็ดรีดาร์เนมาโรชิดเอมรูนีเนี่ยโยเลชิยูไนเต็ดมาลูเอชเชียส่วนวิงเกอร์สที่เอาเราตัวตุลูเม่maybe สันนิบาตที่เอาลูเม่ maybe ถ้าอัตคีนจุนโร่ฟิตโยเกเรส่วนมาสูบยาลูได้ลูจีเนี่ยก็ทำมาอาจจะเนื้อเสชอนในเวชีเดสวีดินได้เสมอเอมรูเลตมาตีตาตาเชื่อสบายกูดีอาดีมาโนลีเบียบัวมาเสชอนกูตัวนี้ทาระเอากระดามาเลยกูกรองพิจารณาดีกระดามาเราเชื่อไปทาระแมนยูไนเต็ดทีมเยอคุลเลชีสปอร์ติ้งเนี่ยลูพิจิเดสปอร์ติ้งเนี่ยมีเนื้อตัวกันเสด็จตัวเอมรูกับสปอร์ติ้งกับกระดามากูคอมนะยูไนเต็ดมาหอมยินเอ็มละคอบูยอคุนยิชิมกูมามาวิญญาณมาเชื่อไปจะบาโลจีตัวมาเลย